အားလုံးမင်္ဂလာပါကျွန်တော်ကတော့ Gasparling မှာဒီတစ်ခေါက်အာကျွန်တော်ရဲ့ Gasparling Vlog YouTube Channel ကနေထပ်မံကြိုဆိုလိုက်ပါတယ်အာဒီတစ်ခေါက်ဘာအကြောင်းပြောမလဲဆိုတော့ကျွန်တော်တို့ဒီလက်တလောကာလာမှာပေါ့နော်ဒေါ်လာဈေးငွေဈေးတွေနောက်ပြီးတော့အာကွန်မစီတွေဈေးနှုန်းတွေအဆအဆရရမြင့်တက်နေပါတယ်မြန်မာငွေဈေးတွေကြာပြီးတော့မြင့်တက်နေပါတယ်နော်အဲ့ဒါအကြောင်းမလို့လက်တလောအခက်ခဲတွေကတော့အများကြီးရှိပါတယ်စီးပွားရေးလုပ်တဲ့သူတွေရောစီးပွားရေးမလုပ်တဲ့သူတွေရောပေါ့အဲ့ဒီတဲကမှကျွန်တော် online shop လုပ်တဲ့သူတွေကဲကဲဖြစ်တဲ့အကြောင်းအလေးကိုပြောပြပေးခြင်းပါတယ်เนาะအာပြောလို့ရှိရင်တော့ pre order လုပ်တဲ့သူတွေအတွက်ပေါ့ဗျာ pre order လုပ်တဲ့သူတွေဒီကာလမှာတော့ငွေပွဲဆင်နွှဲနေရပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီကာလမှာကငွေဈေးတွေကအပြည့်အစုံနဲ့တက်တက်နေတယ်ငွေဈေးတွေလည်းမတိမငင်ဖြစ်နေတယ်ဒေါ်လာဈေးရောတရုတ်ရဲ့ယွမ်ဈေးရောပြီးလို့ရှိရင်အာထိုင်းငွေဘတ်ဈေးတွေရောပေါ့เนาะဈေးတွေတက်ပြီးမြန်မာငွေဈေးကတအားကျနေတယ်အာအရင်ကမြန်မာငွေနဲ့ဆိုလို့ရှိရင်ဒေါ်လာကို1500ကျော်လောက်ရှိရကနေအခုဆိုလို့ရှိရင်2000 2300 2500ထိပြင်ပမှာပေါက်နေတဲ့အတွက်ကြောင့်မို့လို့ကွန်မစီတွေရဲ့တန်ဖိုးကလည်းတစ်ပြေးပြေးနဲ့ဈေးတက်လာကြပါတယ်။နော်စားတောက်ကုန်တွေရောတခြားစီးဝါးတွေရောအစားအစားပဲပေါ့နော်။အဲ့ဒါကြောင့်မို့လို့ကျွန်တော်တို့မြန်မာနိုင်ငံမှာလည်းပြည်ရင်းထုတ်ကုန်ကခက်ခြားခြားဖြစ်တဲ့အတွက်ကြောင့်မို့လို့အာပြည်ပကနေပစ္စည်းတော်တော်များများမှာယူပြီးတော့ပြည်ရင်းမှာပဲပြန်လည်ရောင်းချပြီးတော့အသုံးပြုကြရတာရှိပါတယ်။အဲ့ဒါကြောင့်ကုန်ချမ်းရောကုန်ချောရောပြည်ပကနေတင်သွင်းပြီးမှာယူရတဲ့အတွက်ဈေးတွေကတော့တစ်ပြေးပြေးတက်လာအောင်မှာဖြစ်ပါတယ်။အဲ့ဒီအချက်မှာကျွန်တော်တို့နေနေကပုံမှန်ဝယ်ရင်းစစ်တက်ပို့ပြီးတော့ပြည်တွင်းကိုပြန်ရောင်းတဲ့အခါမှာဈေးကိုတင်ပြီးရောင်းရတာဖြစ်တဲ့အတွက်ကွန်မစီတွေတန်ဖိုးကလည်းဈေးတက်လာပါတယ်။ဒါပေမဲ့ install ထားပြီးရောင်းတဲ့သူတွေကအရင်ကြီးအာဈေးရောင်းပါတာမျိုးဖြစ်ကောင်းဖြစ်နိုင်ပေမဲ့ pre order ရောင်းတဲ့သူတွေကတော့တော်တော်လေးခက်ခက်လန်ရှုံးပြီးတော့အာအရင်မကြည်ပဲနဲ့တော်တော်ကြီးကိုပေါ့နော်ခက်ခက်လန်ရှုံးတော့ဘယ်လိုပြောရမလဲအာတော်တော်ဆိုးဆိုးကရှုံးတဲ့ဟာမျိုးဖြစ်နေပါတယ်အလူပေးလိုက်ရတဲ့သဘောမျိုးဖြစ်နေပါတယ်ဘလို့အကြောင်းအရဘလို့အကြောင်းကြောင့်လဲဆိုတာကျွန်တော်ဒီဗီဒီယိုလေးမှာရှင်းပြပေးရမယ်ကဲမိတ်ဆွေတို့အနေနဲ့ကျွန်တော် YouTube Channel ဖြစ်တဲ့ Gasparling Vlog YouTube Channel ကို Subscribe မလုပ်ရသေးဘူးဆိုရင်တော့ Subscribe Click လေးနှိပ်ထားပြီးတော့ဘေးနားကောင်းကောင်းလေးကိုနှိပ်ထားပေးပါလို့တောင်းဆိုချင်ပါတယ်ကဲဟုတ်ပြီအဲ့ဆိုရင်ကျွန်တော်ခုနအကြောင်းအရာလေးကိုဆက်ရအောင် Pre-order သမားတွေဘာကြောင့်ရေးရကြရတာလဲဘာကြောင့်ငွေပွဲဆင်နွှဲနေရတာလဲပေါ့အာတချို့ pre-order ရောင်းနေသူတွေ online မှာအများကြီးရှိပါတယ်။အာဖဏရောင်းနေသူ၊ဝယ်စားရောင်းနေသူ၊အလားကုန်ရောင်းနေသူအစားအစာပေါ့လေ။သူတို့က order များရလာတဲ့အခါ pre-order အနေနဲ့ရောင်းနေပေါ့နော်။ order များရလာတဲ့အခါကျမှပြည်ပမှာပြည်ပကဆက်ယုံသို့မဟုတ်အာ supplier aware တော့ order လမ်းတင်ပြီးတော့ပစ္စည်းမှာကြတာတွေရှိပါတယ်။ customer ကိုစရောင်းနေအချိန်မှာတော့ပစ္စည်းတစ်ခုရဲ့တန်ဖိုးကဥပမာဆိုကြပါစို့ပစ္စည်းတစ်ခုရဲ့တန်ဖိုးက5000ကျပ်မြန်မာငွေပေါက်တယ်ဆိုလို့ရှိရင်တော့ရောင်းတဲ့အခါမှာ9000 8000 10000ရောင်းကြတာရှိပါတယ်เนาะအကုန်ကုန်ကြစိတ်တွေပါတယ်တွက်ပြီးတော့လေအဲ့ဒီအခါမှာကျွန်တော်တို့အနေနဲ့ကမှာလိုက်တဲ့ customer ကိုဖန်ပြလို့မှာလိုက်တဲ့အခါမြန်မာပြည်ကိုပြန်ရောက်လာတယ်ကိုယ့်လက်ထက်ရောက်လာတဲ့အခါနှစ်ပတ်သုံးပတ်ကြာမယ်တစ်လလောက်ကြာမယ်အဲ့လိုရောက်လာတဲ့အခါမှာဒီဈေးလုံးတိုင်းပဲဆိုလို့ရှိရင်ကိစ္စမရှိပေမဲ့ကိုကဈေးကိုဟိုကိုကဈေးကို page မှာတင်ရောင်းထားတယ်9000ကျပ်နဲ့ရောင်းထားတယ်သို့မဟုတ်9000ကျပ်ပစ္စည်းကို6000 9000 8000 1000ပေါ့လေအဆင်ပြေလို့ဈေးတင်ပြီးရောင်းထားတယ်ကိစ္စမရှိဘူးတကယ်လို့မှားလိုက်တဲ့အခါကြတော့မှ confirm ဖြစ်လို့မှားလိုက်တဲ့အခါကြတော့မှကျွန်တော်တို့မှားလိုက်တဲ့ဈေးနှုန်းက9000လည်းမရတော့8000ဖြစ်ရင်လည်းဖြစ်သွားမယ်9000ဖြစ်ရင်လည်းဖြစ်သွားမယ်အဲ့ဒီအခါကြလို့ရှိရင်ကျွန်တော်တို့အနေနဲ့ကဘလို့မှမမြတ်တော့ဘူးခွက်ခွက်လည်းရှုံးပြီးပြပားကလည်းပစ္စည်းကကိုယ့်စီကိုပြန်ရောက်လာလို့ရှိရင်တော့အဲ့ဒီ9000ကျပ်တဲ့ပစ္စည်းက9000ကျသွားပါလိမ့်မယ်အဲ့ဒီအခါ customer ကိုကျွန်တော်တို့ဈေးတက်သွားပါတယ်ဆိုပြီးတော့ပြောလို့လည်းမရဘူးဘာကြောင့်လဲဆိုတော့ customer က pre order အနေနဲ့မှားထားတာဖြစ်တဲ့အတွက် pre order ဈေးတိုင်းပဲပေးမှာပါနော်9000 8000နဲ့ရောင်းလို့ရှိရင် 9000 8000 နဲ့ပဲပေးမှာပါကိုက9000နဲ့ပေးခွင့်ရပြီတော့ customer ဆီက1000ဝယ်ရပါတယ်။တော်တောင်းမယ်ဆိုလို့ရှိရင်တော့ customer ယူမှာလည်းမဟုတ်ဘူး။အပြင်မှာရောင်းတယ်ဆိုလို့ရှိရင်လည်းဒါနဲ့ထိုးသွားပါလိမ့်မယ်။အဲ့ဒါကြောင့်မလို့မိတ်ဆွေတို့အနေနဲ့ဒီ color ထဲမှာ pre order ရောင်းမှုဆိုလို့ရှိရင်တော့လောကမစင်းစားပါနဲ့။ငွေဈေးတွေကတအားကိုတက်နေပါတယ်နော်။ဒီပါးကပဲမှာမှာတရုတ်ကပဲမှာမှာထိုင်းကပဲမှာမှာဘယ်ကပဲမှာ pre order ရောင်းမယ်ဆိုလို့ရှိရင်တော့တော်တော်လေးကိုစဉ်းစားလောရမယ်ကိစ္စဖြစ်ပါတယ်။အဲတကယ်လို့ကိုက install ထားပြီးဝယ်ထားတယ်တခါရင်ငွေချေပြီးဝယ်ထားတယ်ဆိုလို့ရှိရင်တော့ကိစ္စမရှိဘူးပေါ့လေ။အဲ့ဒီ pre order ရောင်းတဲ့ခါမှာတော့ကျွန်တော်အနေနဲ့အမျက်ကိုအများကြီးတင်ထားတဲ့လူဆိုလို့ရှိရင်ကိစ္စမရှိဘူးအမျက်ကိုပုံမှန်လောက်ပဲပစ္စည်းတစ်ခုရဲ့တန်ဖိုးရှိသလောက်ပဲတင်ထားပြီးရောင်းမယ်ဆိုတဲ့သူတွေအတွက်ကတော့တော်တော်လေးကိုအခက်ခဲကိုကြုံရမှာတေးကြပါတယ်အဲ့ဒါကြောင့်မိတ်ဆွေတို့အနေနဲ့ကျွန်တော်အကြံပေးချင်တာကဒီ color ထဲမှာစီးပွားရေးလုပ်မယ် online မှာဈေးရောက်မယ်လုပ်ငန်းတစ်ခုကိုခုမှစပြီး counter ဖော်မယ်ဆိုလို့ရှိရင်တော့ pre order အနေနဲ့ဈေးရောက်မှုကိုမစင်စားပါနဲ့အုံးเนาะဒါကြောင့်လည်းဆိုတော့ကိုယ်တော်ဆက်စားခြင်းမှာအမျက်မပေါ်ဘဲနဲ့အရှုံးနေကြီးပဲရင်ဆိုင်ရနိုင်ပါတယ်အဲ့ဒီအတွက်ကြောင့်မလို့မိတ်ဆွေတို့နေနဲ့ကျွန်တော်ခုအကြံပေးချက်လေးကိုအာတေချာလေးစဉ်းစားပြီးတော့မှာပဲကိုယ့်ရဲ့လုပ်ငန်းကိုဘယ်လိုဆက်ပြီးတော့စောင့်ရဲသွားတင်နေဆိုတာကိုတွေးကြည့်ကြပါလို့ကျွန်တော်ဒီဗီဒီယိုလေးကိုဒီလောက်နဲ့ပဲကျွန်တော်ညီကုန်းချုပ်ပါတယ်တခြားသော online စီးပွားရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဆက်လက်ကြည့်ရှုဖို့အတွက်ကျွန်တော် YouTube channel ဖြစ်တဲ့ Gasparling Vlog YouTube channel မှာတင်ထားပါတယ်. Subscribe လုပ်ရသေးဘူးဆိုလို့ရှိရင်တော့ subscribe နေပြီးတော့ဘေးနားကခေါင်းလောင်းလေးကိုနှိပ်ထားပေးပါခင်ဗျာ.
အားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲကောင်းသောနေ့ဖြစ်ပါစေအယောင်ဝယ်ကောင်းမွန်ပြီးတော့အရာရာအဆင်ပြေကြပါစေအားလုံးပဲဘိုင်ဘိုင်ပါ